အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘေ့စ်ဘောရီယရှင်ချန်နယ်ကြီးကျူစွလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ဆက်ပေးမယ့်သတင်းလေးကတော့ဒီဘွေးနေမျိုးစင်ကပေါ့နော်စစ်ပွဲတွေမဖြစ်တော့ပေမဲ့ပေါ့နော်ဒီပြည်သူတွေကဒီမိုင်းဒီစကားစားထောင်ခဲ့တဲ့မိုင်းတွေကြောင့်နေရပြန်လို့မရသေးတဲ့ပြည်သူတွေရဲ့အကြောင်းကိုပြောထားတဲ့ဗီဒီယိုဖိုင်လေးရယ်နောက်ပြီးတော့ကိုစီကပေါ့နော်ဒ
file နှစ်ခုကိုကြည့်အောင်ဖြစ်ပါတယ်เนาะဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဘိုးကြီးနေမျိုးစင်ပြထားတဲ့ video file လေးကိုအရင်ဆုံးတိုင်းမှာ reaction လုပ်ကြည့်လိုက်အောင်เนาะဒါဆိုမိုင်းကွဲထားတဲ့လက္ခဏာရှိတဲ့မိုင်းကျင်းရတစ်ခုပေါ့ကျွန်တော်ခု green knee ပြည်နယ်ရဲ့မြို့တစ်ခုရောက်နေတယ်ပေါ့မြို့နေရာတော့ကျွန်တော်မပြောတော့ဘူးတော်တော်ဆွန့်ပစ်ထားတာအေးဒီကမြို့ခံတွေအကုန်လုံးကစစ်ဆောင်စခန်းတွေတွားနေတာတော့အနည်းဆုံးနှစ်နှစ်ခွဲလောက်တော့ရှိပြီပေါ့မြို့ခံတွေကြာပြီကြည့်လိုက်ပါအကုန်လုံးခြုံနေထူထပ်ပြီးတော့လမ်းတွေအကုန်လုံးပိတ်ဆို့ဘယ်အိမ်မှကောင်းကောင်းရှင်းလင်းလင်းမမြင်ရတော့လူမနေတာနှစ်နှစ်ကြာကြာကြာသွားတော့တော့သူ့ရဲ့တဘာဝအလေးကျပေါက်တဲ့အပင်နေနဲ့ဟိုဖုံးကွယ်သွားတယ်ပေါ့အဲ့တော့အခုလက်ရှိမှာတော့စစ်ခွေးလို့ခေါ်တဲ့ဖက်စစ်ဂျမ်ဖက်တပ်တွေရဲ့ဒီဒီအခြေအနေကသူတို့ရဲ့တိုင်ရင်တချို့မှာပဲကြံခဲ့တာရှိတယ်။ဘုမသူဒီမျိုးဆိုလို့ရှိရင်သူတိုင်ရင်ထဲမှာပဲချစ်ကုတ်ပြီးသူတို့မိသားစုတွေနေကြတယ်ခံစိတ်ဆင်နေကြတယ်။အဲသူတို့အပြင်လုံးဝထွက်တာမရှိတော့ဘူး။ဒီပေါ်ကိုလည်းခါတိုင်းလိုကင်းထောက်လေရင်ဒီလာပြီးတော့ဘုံကျဲတဲ့အခြေအနေမျိုးလည်းတိတ်မရှိတော့ဘူး။ဘာလို့ဆိုတော့တတိုင်းပြည်နယ်လို့အနေအထားမှာဟာလေချောင်းနဲ့သူတို့လိုက်တိုက်ခိုက်ရတာများတော့လေချောင်းအန်နေလည်းတိတ်မရှိတော့ဘူး။တော့ပြောချင်တာကမြို့ပြပြည်သူတွေပြန်လာနေပါလား။လေချောင်းရံကောဖက်စစ်ခွေးတွေအန်နေလည်းမရှိတော့ဘူး။ပြန်လာနေပါလားလို့ပြောစရာရှိတာပေါ့။ဒါပေမဲ့သူတို့ပြန်လာလို့မရသေးဘူး။ဘာလို့အခုရပိုင်းတော်တဲမှာပဲတချို့သူ့အိမ်ကပစ္စည်းလေးပြန်တယ်ဖို့နဲ့အိမ်ချင်းလေးကြီးဖို့ဆိုလာတဲ့ပြည်သူတွေပေါ့ဆစ်ဆောင်တွေကနေပြန်လာပြည်သူတွေမိုင်းနေမိကြတယ်အင်းဆစ်ခွေးတွေဆိုတော့သူတို့စခန်းဆွတ်ခွာသွားတဲ့နောက်မှာလူနေအိမ်လေးဈားထဲမှာပါနေမိုင်းအမြောင်များထောင်ထားခဲ့တယ်အခုဒီတရားထဲမှာကိုကျွန်တော်အခုဒါဒီမှာမိုင်းအကွေလေးမှာမိုင်းကွဲထားတာဆိုတော့အိမ်ဒီမှာအခုလိုကွေနိုင်တဲ့နေရာတွေမှာလူနေနိုင်တဲ့နေရာမျိုးစရဒီမှာသူတို့ကမိုင်းတွေအများကြီးထောင်ထားခဲ့တာရှိတော့ပြည်သူတွေခြေထောက်တွေအများကြီးပြတ်ကျောက်တန်ရာရကြတာရှိတယ်အဲ့တော့ကျွန်တော်တို့နေနဲ့အခုကျွန်တော်စဉ်းစားတာကျွန်တော်တို့မှာအခုဒီမြေတူးတဲ့မြေကော်ဆက်ကြီးတစ်ခုရှိတယ်ကျွန်တော်သိသိရမိထားတာဗောနော်ကျွန်တော်အဲ့နဲ့ကျွန်တော်ကော်မတီရံပုံငွေဖြစ်ဖြစ်ကျွန်တော်ပြည်သူလူထုလူနဲ့ဖြစ်ဖြစ်ကျွန်တော်အခုဒီဇယ်စီဝယ်ပြီးတော့ရတာသမျှလမ်းကြောင်းဘေးတွေကိုစရှင်းဖို့ဗောနော်ဒီတိုင်းမီးရှို့ပြစ်လို့ရလားဆိုတော့လေရောင်းရနိုင်ပြီမဲ့သူတို့ရဲ့ဒီ16မိုင်းတို့နေမိုင်းတို့ဘာလို့ဆိုတာကျွန်တော်ထင်တယ်ဘက်ဒီမြေတူးဆက်ကြီးနဲ့ဖိချပြီးကျွန်တော်အကုန်ရှင်းမှအနယ်ကင်းမဲ့သဘောမျိုးဖြစ်တယ်အဲ့တော့ပြည်သူလူထုအခုညင်းနေလဲကျွန်တော်တို့စပြီးတော့နေမိုင်းနေရှင်းဖို့စ조사တော့မှာဖြစ်တယ်လို့နိုင်ငံတကာကိုလည်းကျွန်တော်ပန်ကြားချင်ပါတယ်ကျွန်တော်တို့ပြည်သူလူထုဆစ်ဆောင်ပြည်သူလူထုတွေအခုဆိုရင်သူ့ကိုအိမ်ရှိအောင်သူတို့ပြန်လာချင်းပြီဒါပေမဲ့မိုင်းရှင်းပေးမဲ့အဖွဲ့အစည်းနဲ့မိုင်းစနစ်တကျရှင်းလင်းပေးနိုင်တော့မရှိသေးတော့သူတို့အသက်အန္တရာယ်အတွက်ပြန်မလည်နိုင်ကြတာဖြစ်တယ်အဲ့တော့မြေပြင်ကနေကျွန်တော်တင်ပြပါတယ်ကျွန်တော်တို့ကကားပါမောင်းရတယ်လမ်းဘေးလုံးဝမဆင်းရဲဘူးဘယ်သူမှလမ်းဘေးကိုဆင်းမမောင်းနိုင်တဲ့အနေအထားရှိတယ်လမ်းဘေးဆင်းတဲ့မိုင်းထဲမှာပဲအဲ့လိုဖြစ်နေတော့ဝိုင်းဝန်းကူညီပေးဖို့ကျွန်တော်မြေတားရဲခံပါတယ်ကျေးဇူးတင်ပါတယ်ဗျโอเคဒါတော့ဘိုးကြီးနေမျိုးစင်ပေါ့เนาะဒီ mind shift လေးနဲ့ပတ်သက်ပြောသွားတဲ့ video file လေးပဲဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်ဘိုးကြီးနေမျိုးစင် video ပြီးတဲ့အခါမှာကိုစီရဲ့ video လေးတစ်ချက်လောက်တွားမှာကျွန်တော် reaction လုပ်ကြည့်လိုက်အောင်เนาะမလာရလို့ဘာလို့ပြောတာလဲဗမာအာနာရှင်ကိုတိုက်နေတာပါဗမာတွေအာနာကိုစီရဲ့လောက်ကင်ဗမာမလာရလို့ဘာလို့ပြောတာလဲဗမာအာနာရှင်ကိုတိုက်နေတာပါဗမာတွေအာနာရှင်ကိုတိုက်နေတာပါပဲတဲ့စိတ်ထဲမှာတော့မကောင်းဘူးပေါ့ဟုတ်တယ်အဲ့ဒီပြဿနာကတော်တော်အတွင်းဟိုဗီဒီယိုဖိုင်တစ်ခုတက်လာတဲ့ကလာလာမေးကြတာကျွန်တော်ပြန်မပြောပြဘူးကျွန်တော်ပြောပြမယ်တိုင်းနာတက်တယ်အများစုတကားပြောတာကလေကျွန်တော်စစ်တက်ကိုစစ်ကောင်စီလိုလည်းမခေါ်ဘူးစစ်တက်လိုလည်းမခေါ်ဘူးဗမာစစ်တက်ပဲခေါ်တယ်ဟုတ်တယ်ဗမာစစ်တက်လို့ခေါ်တယ်ပြောနေကြတယ်နော်အုတ်ကရင်လက်နက်ကင်နေထဲမှာလည်းစကားပြောရင်ဗမာစစ်တက်နော်ဒီအဲ့ဘက်ဒီရှမ်းလို့ပအိုးလို့ပဲပြောလို့ရှိရင်ဗမာစစ်တပ်ဒါလိုပဲပြောတယ်ဟုတ်တယ်နော်တိုင်းသားတွေကြားထဲမှာဆိုရင်ဒီစစ်တပ်ကိုပြောလို့ဆိုဗမာစစ်တပ်ဗမာစစ်တပ်လို့ပြောကြရများတာအဲ့တော့လောက်ကင်မှာဗမာတွေမလာရဆိုတာဗမာလူမျိုးတွေမလာရလို့ပြောတာမဟုတ်ဘူးစစ်တပ်အတိုင်းအဝိုင်းကဟာဒီအဲ့ဒါတွေမလာရဆိုတော့ဗမာဆိုခင်ဗျားကပြောသလိုဗျာအခုဒီမင်းအောင်လှိုင်ရဲ့အစိုးရအဖွဲ့အဝင်ခင်းနေအဲ့ဒါတွေသူတို့ကဗမာတို့တတ်မှတ်တာအမှန်တကယ်ကျွန်တော်တို့ကနှလုံးထဲနဲ့ဘောင်းမိကြနေကြတာကျွန်တော်နိုင်ငံနော်တကယ်တော့ဗမာတယောက်အနေနဲ့တွားကြည့်ပါကျွန်တော်ပြည်သူအစ်စ်စ်ပါဘယ်အဖွဲ့အစည်းနဲ့မှမလျှော့ဘူးကျွန်တော်ဗမာတယောက်ဒါပေမဲ့ပြည်သူအစ်စ်စ်ပါခမယောက်ကြိုက်တယ်လို့စုံစမ်းရတယ်ဝေးပေးဝင်ခိုင်းတယ်နော်အဓိကအဲ့ဒါအဲ့တော့လောက်ကင်မမဟုတ်ဘူးဒီကရင်ကိုကျွန်တော်တို့တွားတယ်ပြင်းပြင်းနေမှာနော်ဗမာစစ်တပ်ပဲပြောတာပဲ
အဲ့ဒါစကားစားဒီတွေးခွဲထားတဲ့ကိစ္စပါနော်အဲ့ဒီဒီလောက်ကင်ဘက်ကလူတွေနဲ့ပေါ့နော်ဒီဗမာတွေနဲ့ကြားထဲမှာတွေးခွဲထားတာပေါ့နော်ဒီအဲ့ဒီတွေးခွဲတဲ့ဝါရဖြတ်နေဗီဒီယိုဖိုင်လည်းအများကြီးရှိတယ်ပေါ့နော်အဲ့စစ်တပ်ကဗမာစစ်တပ်နော်ကျွန်တော်တို့ကိုအခွေးတွေဘာတွေဒီခွေးတပ်တို့နော်မင်းအောင်နိုင်တပ်တို့ဘာအောင်ညာလို့ဆိုတာဒါကျွန်တော်တို့ဒီဘက်မှာပြောတာအများအပြင်တိုင်းနာလက်နက်ကင်ဒီနယ်ပယ်မှာဗမာစစ်တပ်ပဲပြောတယ်အဲ့တော့ဒါသူတို့ပြောတာမှန်တာပဲလေသူတို့ပြောတာမှန်တာပဲဆိုအူတိုင်းနာရွာတရွာဗျာแม้มาเลยไม่ตั้วกูอดิก็เจ้าต้อลูกตองน้าเลยสรอกอาภิญญุฤบายติดเลยกูละบ่เนาะอู้ตีนบีนี่มาชื่อแต่โหต้อแฟยัวยัวมาณีแต่ลูกเลยสรเองกินบีเด้ญุรอพันอันหนองมาเลเลปะปะไม่ตั้วกูเลยลูกดิอายายชื่อโอเคเนาะเอ้อไอ้นี่ยัวมาณีแต่ลูกอ่ะตรุยัวเอาสิจ้องโชว์ละตรุตีท่าละตรุมาตรุลูกမျိုးละหนักไก่พั่วเอาละมากินโซกินละหนักไก่พั่วกินโซกินละหนักไก่พั่วช้างโซช้างละหนักไก่พั่วกูตีท่าเลยด่าละตรุเอ้ยละหนักไก่พั่วပြီးလို့ရှိရင်နောက်ထပ်စစ်ကြောင်းထိုးလာတော့စစ်တပ်ကအဲ့ဒီစစ်ကြောင်းထိုးလာတဲ့အချိန်မှာရွာထဲမှာတိတ်မိတရရဲ့အကုန်လုံးကြက်တွေးကြက်ဖမ်းဝက်တွေးဝက်ဖမ်းနော်တားလို့တမိပြောသူမရင်းကျင့်ဖြက်စီးနော်ပေါ်တာဆွဲဒါလိုလှုပ်လှုပ်ချက်ဒီကောင်တွေကဘာကောင်တွေဗမာစစ်တပ်အဲ့ဒါဗမာစစ်တပ်ဆိုတော့အဲ့လိုမျိုးနဲ့ခေါ်လာကြတယ်ကျွန်တော်ပြောတယ်ဟုတ်လားမဟုတ်လားတိုင်းသားတွေကိုပတ်ဝန်းကျင်မှာတိုင်းသားတွေရှိမိကြည့်ဟုတ်တယ်ဟုတ်လားဗမာတီသူတွေကိုပြောတာမဟုတ်ပါဘူးနော်ချင်းချင်းပြောရရင်တော့ဒါလည်းဘာလဲဆိုတော့နေဝင်းလက်ထက်တဲကစပြီးတော့စစ်တပ်ကိုဗမာပဲပိုင်တယ်လို့လို့ပုံရိပ်တွင်းပြီးတော့เนาะလူမျိုးခွဲကြွားတဲ့အကျိုးဆက်ပေါ့စစ်တပ်ဟာဗမာပိုင်တာမဟုတ်ပါဘူးလက်ရှိမင်းအောင်လှိုင်ရเนาะကျွန်တော်တို့စစ်တပ်ကတိုင်းနာပြည်သူအားလုံးပိုင်တဲ့စစ်တပ်ပါအားလုံးဆိုင်တဲ့စစ်တပ်ပါဒါပေမဲ့ကျွန်တော်တို့ကစစ်တပ်ကိုလက်ရှိမင်းအောင်လှိုင်ခေါင်းဆောင်တဲ့စစ်ခေါင်းဆောင်တွေကခိုးထားတယ်မောင်ပိုင်စီးထားတယ်အရင်ဦးဆုံးကျွန်တော်တို့လက်ထဲကနေခိုးရတာနေဝင်းเนาะဥနေဝင်းတို့တော့မခေါ်နိုင်ဘူးတိုင်းပြည်ဖြည့်စီးပြီးတော့စစ်ကြုံဘဝရအောင်လှုပ်ခဲ့တဲ့မအေလိုးစင်းရင်ထဲမှာအဲ့ဒီနေဝင်းကထိတ်ဆုံးอ่ะဒီနွားစပြီးတော့ဒီလိုလှုပ်လို့ကျွန်တော်တို့ပြည်သူတွေအခုချိန်ထိအဲ့ဒီစစ်ကြုံအောက်ကမလွတ်တာဟုတ်တယ်เนาะနေဝင်းကစပြီးအခုမင်းအောင်နိုင်ထိတိုင်းပြည်ကိုကြောက်ထဲဆွဲချခဲ့တဲ့စစ်ကောင်းဆောင်တွေကျွန်တော်ဒါတတ်မတော်ကိုခိုးရတာအဲ့တော့နေဝင်းလက်ထက်ထက်ကအခုမင်းအောင်နိုင်လက်ထက်ကြီးတတ်မတော်ဆိုတာမရှိတော့ဘူးလူတစုရဲ့လက်ကင်ဒုတ်ဖြစ်ပဲရှိနေတာဒါကိုကျွန်တော်တို့နားလည်ဖို့ကောင်းတယ်နောက်တစ်ခုကနည်းနည်းဖြစ်လို့ရှိရင်တိုင်းသားဟိုထွတ်ကြတော့ပညာရေးပိုင်းမှာအားနေတယ်နော်ပညာမှာအားနေတယ်ဒီစစ်တပ်ကဗမာစစ်တပ်လို့သူတို့စိတ်ထဲမှာထင်မှတ်ယူကြတဲ့တိုင်းသားတွေအများကြီးရှိတယ်နော်အဲ့တော့ဒီစစ်တပ်ကမကောင်းတာလှုပ်တဲ့လှုပ်ရက်တွေကိုဗမာတွေဆိုပြီးတော့လူမျိုးရေးအမုန်းတရားတွေတစ်ဖက်ကဖြစ်လာဟုတ်တယ်အဲ့ဒီကစပြီးတော့လူမျိုးအမုန်းတရားဖြစ်တာဒါဟာဘာလဲဆိုတော့သူတို့စစ်ကောင်းဆောင်တွေရဲ့နော်ဟိုလှုပ်ရအောင်မြင်တယ်လို့ပြောရမှာပေါ့ဗျဟုတ်တယ်မလားအောင်မြင်ပါတယ်သူတို့တွေးခွဲထားတာပေါ့နှစ်ပေါင်းများစွာကျင့်သုံးလာတဲ့ဂျင်းကိုဒီနေ့ထိတည်းကျင့်သုံးထားနိုင်တယ်လေဟုတ်တယ်မလားအဲ့တော့ကျွန်တော်တို့တွေကတိပြတူတွေကဝိုင်းထိန်ရမယ်ဝိုင်းတိန်ရမယ်ဟုတ်တယ်နော်ထိန်ပြီးတိန်ရမယ်ကျွန်တော်တို့ဘာလို့ဆိုတော့ကျွန်တော်တို့ကတိတာဘာကြီးကမဟုတ်ဘူးဆိုတာမှန်ဟုတ်တယ်မလားကျွန်တော်တို့ရအောင်ပြန်လုပ်ပါမယ်ကျွန်တော်တို့ပြည်သူ့ရဲ့တတ်မတော်မကြခင်ပြည်သူ့လက်ထဲရအောင်ရောက်လာတယ်အဲ့ဒါလို့ဖြစ်လာလို့ချင်းဝင်းငါပြောကာကွယ်ရေးဦးစီးချုပ်ကဘူချုပ်ထုံးနေနိုင်လည်းဖြစ်ရင်ဖြစ်လိုက်မယ်ဘူချုပ်ဘန်မော်လည်းဖြစ်ရင်ဖြစ်လိုက်မယ်ဘူချုပ်နေသားမြလည်းဖြစ်ရင်ဖြစ်လိုက်မယ်ဟုတ်တယ်မလားကျွန်တော်တို့ဘယ်သူပဲဖြစ်ဖြစ်အရေးချင်းရှိတဲ့သူကတတ်အောင်ချုပ်လိုက်ဟုတ်တယ်ဟုတ်တယ်မလားနိုင်ငံတော်တမဒကပြည်သူရွေးချယ်တင်မြှောက်တဲ့ပြည်သူလက်ခံတဲ့လူကတမဒတက်လို့လိုက်မယ်အဲ့ဒီတမဒရဲ့အောက်ထုံးမှုအောက်မှာကျွန်တော်တို့နိုင်ငံရဲ့တတ်မတော်ရှိလိမ့်မယ်အဲ့ထဲမှာကချင်နဲ့ပါမယ်မွန်လဲပါမယ်ကရင်နဲ့ပါမယ်ရခိုင်နဲ့ပါမယ်ရှမ်းနဲ့ပါမယ်เนาะကျွန်တော်အာနာမတိတ်ကရင်အဖွဲပေါင်းယာချီနီးပါးရှိတယ်အဲ့ဒီလက်နက်ကန်အဖွဲပေါင်းယာချီနီးပါးရှိတဲ့အကျိုးဆက်ကတိုင်းပြည်ကိုเนาะဆင်းရဲတဲ့ဆင်းရဲွားတဲ့အကျိုးဆက်ပဲရတာအဲ့တော့တိုင်းနာလက်နက်ကန်ဆိုတော့ကျွန်တော်နိုင်ငံတော့တစ်ခုပဲလိုအပ်တယ်เนาะစစ်တပ်နဲ့ရဲရပြီအဲ့ထဲမှာတိုင်းနာလူမျိုးဘောင်းဆောင်ပါရမယ်ဘယ်တူမှဖိနှိပ်ဝင်မရှိဘူးပြည်သူအောက်ကနေရမယ်အဲ့ဒီစနစ်ကိုတွားဖို့ရဖို့အတွက်ကျွန်တော်တို့အခုတိုက်နေကြတယ်ဟုတ်တယ်နော်ခေဆက်ဆက်ကျွန်တော်တို့ပါဇက်နဲ့တိုက်လာခဲ့တယ်ဇပွဲဝိုင်းပေါ်မှာရမလားလို့ကြိုးစားလာခဲ့တယ်မရတဲ့အဆုံးအခုကျွန်တော်တို့လက်ညှိုးကိုပြီးတိုက်နေတယ်မကြခင်ကျွန်တော်တို့ရဲ့အောင်ပွဲရလိမ့်မယ်နော်ကျွန်တော်တို့ကတော့ပေးဆက်ကမှာစီးလုံးရမယ်ညီညွတ်ကမယ်ဇွဲလုံးလာဝဒီရရှိရဒါပါပဲโอเคဒါတော့ကိုစီပြောတော်တဲ့သတင်းလေးပဲဖြစ်ပါတယ်နော်ရန်ကောင်းတယ်နော်
ဗမာလူမျိုးနဲ့ဗမာစစ်တပ်ဆိုရင်မှသူတို့ဂျင်းထည့်ထားတဲ့ဟာပေါ့နော်ဒီတိုင်းသားလူမျိုးတွေကနှစ်ပေါင်းများစွာပေါ့နော်ဗမာဆိုရင်တော်တော်လေးမှမကြည်ကြပါနော်ဘာလို့လဲဆိုတော့ဒါစစ်တပ်ရဲ့ဝါရဖြတ်မှုသူခုနပြောလို့အောင်မြင်တယ်လို့ပြောပါနော်အဲ့တော့ပမာလူမျိုးကိုမလာခိုင်းတာမဟုတ်ဘဲနဲ့ပမာစစ်တပ်ကိုစစ်တပ်နဲ့ဆက်နွယ်တဲ့လူတွေမလာခိုင်းနေဆိုတဲ့အကြောင်းပါနော်ကိုစီရရှင်းပြထားဖြစ်ပါတယ်နော်โอเคပြီးတော့အစားဆုံးချစ်ပေးသူရောက်စတိုင်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့ဆုံတွေ့ကြမယ်နော်အားလုံးပဲ God bless you all